မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာပေါ့စိတ်ဝင်စားတယ်ဆိုရင် subscribe လေးနှိပ်ပြီးဘေးနောက်ကခေါင်းပေါင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ခင်ဦးကံဘလူရေဦးမြို့နယ်အစပ်မှာရွာမီးရှို့နေတဲ့စစ်တပ်စစ်ကြောင်းကို PDF တပေါင်းစုများကတိုက်ခိုက်မှုမှာစစ်သား40ဦးခန့်သေဆုံးနိုင်တဲ့သတင်းမင်္ဂလာတုံးမှာတပ်ပိုင်မြေဆိုကရက်ွက်9ခုကပြည်သူ 9,000 နီးပါးကိုအတင်းအကျပ်ရွှေ့ပြောင်းခိုင်းမှုမှာစစ်ကောင်စီကပဋိပက္ခဖြစ်စေရန်ဖန်တီးနေတဲ့တဲ့။မိုင်းရှင်းပို့လာတဲ့စစ်ကောင်စီတပ်မိုင်းပေါ်မှာစူဝေးမိစင်မှာပဲဖောက်ခွဲခံရတဲ့တဲ့နဲ့အတူဒီကနေ့နောက်ဆုံးရတဲ့များကိုစူးစီးတင်ဆက်ပေးပါမယ်။ပထမဆုံးတင်ဆက်ပေးမှာကတော့ခင်ဦးကံဘလူရေဦးမြို့နယ်အစပ်မှာရွာမီးရှို့နေတဲ့စစ်ကောင်စီစစ်ကြောင်းကိုပြည်ထောင်စုပေါင်းစုများကတိုက်ခိုက်မှုမှာစစ်သား40ဦးခန့်သေဆုံးနိုင်တဲ့တဲ့မှာစကိုင်းတိုင်းကံဘလူမြို့နယ်မှာကျေးရွာများကိုမိရှို့ထွက်လာတဲ့စစ်တပ်စစ်ကြောင်းကိုခင်ဦးမြို့နယ်ကံဘလူမြို့နယ်နဲ့ရေဦးမြို့နယ်အစပ်မှာ PDF တပ်ပေါင်းစုများကစုပေါင်းတိုက်ခိုက်ခဲ့ရမှာစစ်သား40ဦးခန့်သေဆုံးနိုင်ကြောင်း Hero Army ခင်ဦးဖွဲ့ကသတင်းထုတ်ပြန်ထားပါတယ်။နိုဝင်ဘာလ23ရက်နေ့ကအကြမ်းဖက်စစ်တပ်စစ်ကြောင်းဟာပင်စင်းခင်းရွာကိုဝင်ရောက်စီးနှင်ချိန်မှာဒေသခံကာကွယ်ရေးတပ်ပေါင်းစုများကမိုင်းဆွဲပစ်ခတ်တိုက်ခိုက်ခဲ့ပြီးစစ်သား40ဦးခန့်သေဆုံးခဲ့ကြောင်းသိရပါတယ်။ပင်စင်းခင်းရွာကိုမီ35ရဲရင်နဲ့လာမပစ်ခင်ကတည်းကတိုက်ပွဲကတော်တော်လေးကိုပြင်းထန်နေတာ။ပီရီယက်တွေဘက်ကလည်းအဖွဲတွေတော်တော်များများကြားလိုက်မယ်ကျွန်တော်တို့မိုင်းဆွဲတဲ့အခြေကြီးကြားလိုက်ရပြီးပြစ်ခတ်တံတွေတောက်လျှောက်ကိုကြားရတာကျွန်တော်တို့လည်းဝေးကနေဆက်မကြည့်ရတော့ပဲတောထဲကိုပြန်ဝင်ခဲ့တာလေရင်နဲ့လာပြစ်တော့တိုက်ပွဲကတော့နည်းနည်းရပ်သွားတယ်လေရင်ကတော့ဇက်တိုက်ကိုလက်ပြနေတာစစ်ခွေးတွေကတော်တော်အထိနာတယ်လို့ကြားတယ်အကောင်ကြီး90လောက်ထိနိုင်တယ်ကြားထားတယ်လို့ဒေသခံပြည်သူတို့ကပြောပါတယ်အကြမ်းဖက်စစ်တဲ့စစ်ကြောင်းဟာပင်စင်ကင်းကျေးရွာကနေမုံလာကျေးရွာကြားဖြတ်တန်းလာစဉ်ပီရီယက်တပေါင်းစုများကိုမီ35တစ်စီးဖိုက်တာတစ်စီးနဲ့ပြစ်ခတ်ခဲ့ပြီးပြည်သူကာကွယ်ရေးရဲဘော်များအထူးခိုက်ပျောက်ဆုံးမှုရှိကြောင်းဟီရိုအာမီခင်ဦးဖွဲ့ကထုတ်ပြန်ထားပါတယ်။ဆက်လက်ပြီးမင်္ဂလာတုံးမှာတပ်ပိုင်မြေဆိုကရက်ွက်9ခုကပြည်သူ 9,000 နီးပါးကိုအတင်းအကျပ်ရွှေ့ပြောင်းခိုင်းမှုမှာစစ်ကောင်စီကပဋိပက္ခဖြစ်စေဖို့ဖန်တီးနေတဲ့တဲ့မှာရန်ကုန်တိုင်းမင်္ဂလာတုံးမြို့နယ်ပြင်းမာပင်ကျေးရွာအုပ်စုကိုတပ်ပိုင်မြေကျူးကျော်တယ်လို့ဆိုကရက်ွက်9ခုအင်ဂျီ 1,000 နီးပါးကိုစစ်တပ်ကအတင်းအကျပ်ရွှေ့ပြောင်းခိုင်းရမှာစစ်တပ်ရဲနဲ့ပြည်သူများကြားပဋိပက္ခများဖြစ်ပေါ်စေဖို့ရည်ရွယ်ချက်ရှိရှိဖန်တီးလျက်ရှိကြောင်းသိရပါဗျ။စစ်ကောင်စီကမင်္ဂလာတုံမြို့နယ်ကရက်ွက်9ခုကိုနိုဝင်ဘာ22ရက်နေ့နောက်ဆုံးထားပြောင်းရွှေ့ဖို့အမိန့်ထုတ်ပြီးနိုဝင်ဘာလ22ရက်နေ့မှစကရက်ွက်ကိုလုံခြုံရေးများချကအတင်းအကျပ်ရွှေ့ပြောင်းခိုင်းနေကြောင်း။သို့ရာမှာအချမ်းဘက်စစ်ကောင်စီကနိုဝင်ဘာလ22ရက်နေ့နေ့စွဲနဲ့မင်္ဂလာတုံရက်ွက်9ခုကပြည်သူများရဲ့အသနာခံတင်ပြမှုကြောင့်အိမ်များဖျက်သိမ်းခိုင်းမှုကို2023ခုနှစ်မတ်လအထိလေးလဆိုင်ငံပေးရန်ညွှန်ကြားချက်တရက်ကိုထုတ်ပြန်လာကြောင်းစစ်ကောင်စီကအိမ်ဖြတ်ခိုင်းမှုများကိုဆိုင်ငံတယ်လို့ညွှန်ကြားချက်ထွက်တော်လဲအောက်ခြေမှာတော့နေစဉ်လို့ရဲစစ်တပ်လုံခြုံရေးများနဲ့ရက်ွက်များရှိနေအိမ်များကိုအတင်းအကျပ်ဖျက်သိမ်းနေကြောင်းသိရပါဗါးနိုဝင်ဘာလ23ရက်နေ့မှာဆိုရင်ရက်ွက်ထဲကိုပြင်ပကပြည်သူတွေကိုပေးမဝင်ဘူးရက်ွက်နဲ့လမ်းဝထိပ်တွေမှာလက်နက်ကင်ရင်တိုင်းရဲတွေကလာသမျှဆိုင်ကဲကားလူတွေကိုပြန်လဲခိုင်းတယ်စစ်ခွေးရဲခွေးတွေအကုန်ရက်ွက်တွေနဲ့ဗက်ဖိုးတွေမြေကောဆက်တွေနဲ့အထက်ကအိမ်ပြောင်းတဲ့လူတွေကိုစစ်ဆေးပြီးအပြင်ပေးထွက်တယ်။အပြင်ကလာတဲ့ကားဆိုင်ကလူပေးမဝင်တော့ဘူး။မနက်9နာရီလောက်ကတည်းကရဲခွေးစစ်ခွေးတွေလာကြတာ။အဲ့ဒီတော့အပေါ်ကနောက်နဲ့မလအထိအိမ်တွေပြောင်းခိုင်းတာဆိုင်းကန်းတယ်ဆိုပြီးစာထုတ်တယ်။အောက်ကအတင်းဖြတ်တယ်။ဆိုတော့အပေါ်ကစာကိုယုံပြီးမဖြတ်တဲ့ပြည်သူနဲ့အောက်ကခွေးတွေနဲ့ပဋိပက္ခဖြစ်လာနိုင်တယ်။အဲ့ဒီလိုဖြစ်အောင်လုပ်တယ်လို့ထင်ပါတယ်လို့ဒေသခံတို့ကဆိုပါတယ်။ထို့အပြင်ရန်ကုန်တိုင်းစစ်ကောင်စီကမင်္ဂလာတုံမြို့နယ်တပ်ပိုင်မြေကျူးကျော်မှုကြောင့်အိမ်ဖြတ်သိမ်းရတဲ့ပြည်သူများကိုအိမ်မငါဖို့ဧည့်သည်အဖြစ်လက်ခံခြင်းမပြုဖို့အခြားသောမျိုးနယ်များနဲ့ထွေဦးများကိုအမိန်ပေးထားကြောင်းသိရပါတယ်။မင်္ဂလာတုံးမှာအိမ်ဖြစ်လို့ပြောင်းလာမယ့်မိသားစုတွေကိုလက်မခံဖို့မြောက်ကလာပါနဲ့ရွှေပေါကံရက်ွက်အတော်များများမှာထွေဦးတွေကလိုက်ပြောတယ်။မင်္ဂလာတုံးကနေရွှေလာမယ်။သူတို့အခေါ်တော့ကျူးကျော်တွေကိုအဆောင်တွေတိုက်ခန်းတွေမှာလက်မခံဖို့ညာအိတ်ခွင်ပြုတာတွေမလုပ်ဖို့လုပ်ခဲ့ရင်အိမ်ရှင်အဆောင်ပန်းရှင်ရောအဆောင်မှုတွေရောဖမ်းဆီးမယ်ဆိုပြီးလိုက်ပြီးချိန်ချောက်တယ်။အိမ်ဖြတ်ခံရတဲ့သူတွေကစုပမှုနဲ့အကြမ်းဖက်မှုတွေလုံဆော်လာမှာကိုစိုးရိမ်တယ်ပြောတယ်လို့ရွှေပေါကံဒေသခံတူကဆိုပါတယ်။အကြမ်းဖက်စစ်ကောင်စီကအာဏာသိမ်းပြီးချိန်မှစ၍ပြည်သူပိုင်နေအိမ်များကိုအတင်းအဓမ္မဖယ်ရှားခိုင်းခြင်းဘူလိုစားနဲ့ထိုးရိပ်ဖျက်ဆီးခြင်းများကိုရန်ကုန်အပါအဝင်မြို့ကြီးများမှာဥပဒေမဲ့အဆက်မပြတ်လုံဆောင်လာခြင်းဖြစ်ပါတယ်။ဆက်လက်ပြီးမိုင်းရှင်းပို့လာတဲ့စစ်ကောင်စီတပ်မိုင်းပေါ်မှာစုဝေးမိစင်မှာပဲဖောက်ခွဲခံလိုက်ရတဲ့တဲ့မှာတနင်္သာရီတိုင်းတဝဲမြို့နယ်မှာနိုဝင်ဘာလ23ရက်နေ့ညနေပိုင်းကမိုင်းရှင်းပို့လာတဲ့စစ်ကောင်စီတပ်များမိုင်းမိကအများပြားတေဆုံးကြောင်းဒဝဲကော်ရီလာ Revolution Force DGRF ကသတင်းထုတ်ပြန်ပါတယ်။ဒဝဲမြို့နယ်မောင်မဲရှောင်ကျေးရွာနဲ့ဇဟာကျေးရွာကြားတရားဖြူအနီးမှာမိုင်းရှင်းပို့လာတဲ့အင်အား30ဝန်းကျင်ပါစစ်ကောင်စီတပ်ကို60မမဘုံးစံနှလုံးအပါအဝင်မိုင်း3လုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့ကြောင်းသိရပါတယ်။မိုင်းခွဲတိုက်ခိုက်ရာမှာ
မိုင်းမြုပ်ထားတဲ့နေရာပေါ်မှာစူဝေးနေတဲ့စစ်ကောင်စီတပ်သား6ဦးထိမှန်ခဲ့က3ဦးလဲချကြံရဲခဲ့ပြီးနောက်အရေးပေါ်ကားငါးစီးနဲ့လာရောက်တဲဆောင်သွားကြတယ်လို့သိရပါတယ်။အဆိုပါတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သား12ဦးနဲ့အထက်ထိခိုက်ဒဏ်ရာရခဲ့ပြီးနောက်စစ်ကောင်စီတပ်ကရန်တမ်းပစ်ခတ်မှုများလှုံ့ဆော်ခဲ့ကြောင်းသိရပါတယ်။ရပ်ပေါင်း650ခန့်စစ်အာဏာသိမ်းအဖွဲ့၏အကျဉ်းသားဘဝရောက်ရှိသွားခဲ့ပြီးဩစတြေးလျနိုင်ငံမဲဖုံးသို့ပြန်လည်ရောက်ရှိလာသောနိုင်ငံတော်တိုင်ပင်ခံဒေါက်ဆန်းစုကြည်စီးပွားရေးအကြံပေးရှောင်းတာနယ်မှာကဘာပေါ်ရှိမိမိဆက်ဆံခဲ့ပူသောလူများတဲ့တွင်အဖော်ရည်ဆုံးတဲ့သဘောအကောင်းဆုံးဖြစ်တဲ့53တန်းသောမြန်မာလူမျိုးများသည်အယူများနဲ့လူယုံမာတို့၏အုပ်ချုပ်မှုအောက်တွင်ရောက်နေကြရပြီးဖြစ်သည်မှာလွန်စွာကြေကွဲဝမ်းနည်းပွဲဖြစ်သည်မိမိမှာမိသားစုနဲ့ပြန်လည်စုံစည်းခွင့်ရ၍ပျော်မိတော်လဲမြန်မာပြည်သူများအနေဖြင့်ဘလို့ပင်တွေ့တွေ့၎င်းတို့အားမိတို့များကိုစားမပြုသူများအောက်တွင်ဆက်၍ဒုက္ခခံနေကြရပွဲရှိနေသည်ဟုသူ၏ Facebook Post တွင်ထုတ်ဖော်ပြောဆိုသွားခဲ့သည်ရှောင်းတာနယ်ပြောတဲ့ထိုးအယူးများနဲ့လူယုံမာများသည်အချင်းချင်းကြောသက်ရင်သက်နဲ့ဘွယ်တူးကုံတူးများချီးမြှင့်နေကြပြီဖြစ်သည်ထို့သို့ချီးမြှင့်လိုက်ခြင်းကြောင့်၎င်းတို့အာနာသိမ့်ဖြစ်အောင်အဓိကမြောက်ပေးခဲ့ကြသူများကဘူးပေါ်သလိုပေါ်လာခဲ့ပြီဖြစ်သည်ထို့သူများသည်တိုင်းပြည်ဒုတက်ကြီးပွားရာကြီးပွားကြောင်ဆွမ်းဆောင်ပေးခဲ့ကြသူများဟုပင်ကင်ပွန်းတက်ခဲ့ပြန်သည်မင်းအောင်လိုက်သည်တားဖြစ်သူအောင်ပြေဆောင်အောင်အလားတူတိရိပြန်ချီပွဲကိုမမေ့မလျော့ချီးမြှင့်ခဲ့ပြန်သည်ချီးမြှင့်ခံရသည့်အထက်တွင်တခါကဝရမ်းပြည့်ဖြစ်ပုံရှောင်နေကြရသူဘာသာရေးအစွန်းရောက်ဝီရသူပင်ပါနေသေးသည်ရုရှားကာကွယ်ရေးဝန်ကြီးစာချီရိုက်ကိုဒီလဲစီတိုရိုက်ကိုအာနာသိန်းချင်းဒီဥပဒေပေါင်းအတွင်းကဖြစ်ကြောင်းဂျပန်စီးပွားရေးသမားများကိုဟောပြောခဲ့သူဂျပန်မြန်မာအသင်းဥက္ကရာဝါတာနာဘေးဒီလဲတတိပြန်ချီဝါတာနာဘေးဖြစ်ကုန်ကြသည်အာနာသိန်းရန်လူသိရှင်ကြားမြောက်ပင်ပေးခဲ့သူတိန်းဆိုခီဤနဲ့မဲအောင်လည်းရဲ့အကြံပေးရင်းရွယ်တို့အားလည်းကျေးဇူးပြုခဲ့ပြန်သည်ထို့ပြင်ပြည်တော်စုလွတ်တော်ဥက္ကရာဦးတီခွန်မြတ်အားလည်းစုချင်းမြခံရသူများစီးရင်တွင်ပါဝင်ခဲ့ပြန်သည်စစ်ကောင်စီ၏လုပ်ရမများကိုကြည့်လျင်ပြည်သူများအားခေါင်းမရှိသူများ၎င်းတို့လုပ်သည်များမှန်ဤမမှန်ဤဟုပင်တွေးခေါ်တတ်ကြသူများမဟုတ်ဟုယူဆနေကြောင်းပေါ်လွင်ထင်ရှားနေပေသည်မဲအောင်လိုက်မှထို့သို့ဘွယ်တူးကုံလူများအနှင်းလိုက်ခြင်းသည်၎င်းတို့အားလုံးကိုအမိပူးချီလိုက်သည့်လုပ်ရထက်မပိုမှန်းသိနေ၍အချို့ကစိုးရိမ်ထိတ်လန့်နေကြကြောင်းသတင်းများကဖော်ပြထားသည်ကုလသမဂ္ဂလူ့အခွင့်အရေးတာဝန်ခံတွန်ဒရူးကမြန်မာအရေးဆွေးနွေးရန်တောင်ကိုရီးယားကို6ရက်ကြာခီးစဉ်ဖြင့်ရောက်ရှိနေစဉ်အတွင်းစစ်အာဏာသိမ်းအဖွဲ့၏အကျဉ်းသားများလွတ်ပေးခြင်းသည်နိုင်ငံတကာမှ၎င်းတို့အပေါ်အကောင်းမြင်လာစေရန်ကြံဆောင်သည့်အနေဖြင့်အပေါ်ရန်ရွှေမုံကျဲတိုးတက်မှုကိုလှုပ်ပြခဲ့ခြင်းသာဖြစ်၍သဘောထားပျော်ပြောင်းလာသည်ဟုမိတို့များမှတ်ယူရမြကြောင်းတရင်စာရှင်းလင်းပွဲတွင်ပြောဆိုသွားခဲ့သည်ထို့သို့လွတ်ပေးခဲ့တော်လဲအချို့ကို24နာရီအတွင်းပြန်လည်ဖမ်းဆီးသွားခဲ့ပြီးရခိုင်ပြည်နယ်အတွင်းကကြေးရွာတရွာကိုလက်နက်ကြီးများနဲ့ပစ်ခတ်၍လူစဲဦးတေဆုံးသွားခဲ့သည့်အဖြစ်ကိုလည်းထောက်ပြသွားခဲ့သည်မြန်မာရေးသည့်လွန်စွာအန်ဒီရဲ့များသည့် point ကိုကူးပြောင်းလာပြီးဖြစ်၍ကဘာကြီးအနေဖြင့်မြို့တို့တုံ့ပြန်ရမည်ကိုပြန်လည်စဉ်းစားချင့်ချင်ရမည်ဟုထောက်ပြသွားခဲ့သည်စစ်ကောင်စီရွေးကောက်ပွဲဆိုသည်မှာအတိုက်ခံကောင်းဆောင်များဖမ်းဆီးထောင်ချနှိပ်စက်တပ်ဖြတ်ခံရကြချိန်မှာပင်ပောက်တက်ကရစောစောကားကားကြံစီလာခြင်းဖြစ်၍တောင်ကိုရီးယားအပါအဝင်တစ်ကမ္ဘာလုံးကမြို့တို့များတရားမဝင်ကြောင်းကိုအင်တိုင်းအားတိုင်းရှုတ်ချသွားမှဖြစ်မည်ဟုဆိုသည်တောင်ကိုရီးယားပြည်သူများသည်စစ်အာဏာရှင်တို့၏နှဖားချိုးကိုခါချနိုင်ခဲ့ကြသူများဖြစ်၍မြန်မာအရေးအတွက်အထူးကိုချင်းစာစိတ်ရှိသူများဟုယူဆ၍လည်းခီးစဉ်အတွက်ရွေးချယ်ခဲ့ခြင်းဖြစ်ပြီးမြန်မာအရေးအားတက်တက်ကြွကြွဥဆောင်မှုပေးသွားရန်တိုက်တွန်းသွားခဲ့သည်အာဆီယံ၏ဒုတ်တက်မှုဖြစ်စဉ်တည်းရဲ့အနေဖြင့်ကမ္ဘောဒီးယားမှစစ်အာဏာသိမ်းအဖွဲ့၏ကာကွယ်ရေးဝန်ကြီးဆိုကခန့်အပ်ထားသူများထံကိုအမေရိကန်နှင့်တရုတ်ကာကွယ်ရေးဝန်ကြီးများပါတက်ရောက်မည်အာဆီယံကာကွယ်ရေးဝန်ကြီးများအစည်းအဝေးသို့ဖိတ်ကြားခဲ့ခြင်းမရှိသည်ကိုတွေ့ခဲ့ရသည်။အမည်မဖော်လိုသောအမေရိကန်ရာရှိတိုး၏ဆိုအရဘိုင်ဒန်အစိုးရမှအာဆီယံ၏ဖိုရမ်များတွင်စစ်အာဏာသိမ်းအဖွဲ့ကိုယ်စားလှယ်များတက်ရောက်ခွင့်ရမယ့်အဆင့်တန်းကိုလျှော့ချဖို့တော်တော်တိုက်တိုက်လုပ်နေတယ်လို့သိရပါတယ်။ထို့လို့ရများသည်စစ်အာဏာသိမ်းအဖွဲ့ကိုလူသိရှင်ကြားအရှက်ရစေသည့်ဤမျိုးဖြင့်ဖိအားပေးရရောက်တော်လဲ။အမှုအခြေများတကယ်တမ်းပြောင်းလဲလာရေးတွင်ထိရောက်မှုမရှိဟုစင်ကာပူမျိုးသားတက္ကသိုလ်မှနိုင်ငံရေးသိပ္ပံတွဲဖက်ပေါမောက်ခအီယန်ချောင်းကပြောခဲ့ကြောင်းအမေရိကန်၏ Foreign Policy Magazine တွင်ရေးသားထားသည်မြန်မာပြည်သူများအဖို့ကစိတ်ပိုင်းဆိုင်ရာစော်ကားခံနေရသည့်အပြင်နေကင်းကြောင်တောင်ဘတ်စကားပေါ်လူအုပ်စုလိုက်တက်၍လူခံနေရသည့်အထိလုံခြုံမှုကင်းမဲ့စွာနေထိုင်သွားလာနေကြရပြီဖြစ်သည်ပြည်သူတို့၏ခုခံတွန်းလှန်စေမောက်ချအောင်ရမည်